โอเคปาวินเป็ดตาก็เสียอุซุโมป่ะเนาะเสียอุซุโมก็ปาวินไปบาลูกกานันน่ะลูกว่าสากอนเนี่ยก็อุนกี้สรว่าสากะอสมาดาตู้เนี่ยမျိုးเศษดิขึ้นละเนาะดีษัตก็တော့ตู้ปรมาอซงสากอนนี่ว่าอดิก็ก็คิดก็1900ปีนี่ละกูฉิดีมามาป่ะอุนกี้เนี่ยตู้เนี่ยสากอนนอกขันคิดกาลอาชีพเนี่ยไอ้တော့ไอ้กาลอาชีพนี่ก็วิสาชินยมุบงยองสาธิขึ้นป่ะเนาะဒါတွေအားလုံးကိုအခုစနေတကြလေးတော့ပြင်ဆင်ဖို့ကြိုးစားနေပါတယ်။ကောင်းရှိရဲ့ပတ်ပေါင်းခေါ်တာပေါ့။ပေါင်းပေါင်းဆိုတာလည်းပတ်ပေါင်းခေါ်တာပေါ့နော်။ရောင်ထုံးနဲ့။ဩဒီအတ္တကြီးမာတဲ့လူပေါ့နော်။ဒေါသမောဟလောဘဒီလိုမျိုးကြီးမာတတ်တဲ့လူကြီးတယောက်ရဲ့ပုံစံမျိုးပါပဲ။ဟုတ်ကဲ့ပါကျွန်တော်တို့ကတော့တောင်းတနေရပါပဲ။ဒီဇာကကြီးကိုတကယ်တမ်းဖန်တီးကြရဲဆိုတော့ဒါရိုက်တာရဲ့ထုတ်လုပ်သူအလွန်တာဝန်ကြီးမားပါလိမ့်မယ်။တော်တော်လေးခက်ခဲခက်ခဲနဲ့အချိန်ယူပြီးလုပ်ကြရလိမ့်မယ်လို့ယူဆပါတယ်။